မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးစစ်ကောင်စီအရာရှိများလာရောက်တင်းဆောင်သည်ဟုသတင်းရ၍အင်းစိန်ရှိလေတက်အင်ယာဝင်းကိုမြို့ပြပျောက်ကြားအဖွဲ့ပြစ်ခတ်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်မြို့အင်းစိန်မြို့ရှိလေတက်အင်ယာဝင်းမှာစစ်ကောင်စီအရာရှိများလာရောက်တင်းဆောင်သည်ဟုသတင်းရသောကြောင့်20မမ3လုံးဖြင့်တိုက်ခိုက်ခဲ့ကြောင်း Urban Special Force USF မြို့ပြအထူးတပ်ဖွဲ့မှတာဝန်ရှိသူကပြောပါရယ်တခြားနေရာကနေလာခိုးကြတဲ့အရာရှိတွေလည်းပါပါတယ်။ရန်ကုန်အတွင်းကအရင်တိုက်ခံရပြီးနေရာပြောင်းရွှေ့ပုံခိုနေတဲ့အရာရှိတွေလည်းပါတယ်။အဓိကကအဲ့ဒါကြောင့်လည်းပါတယ်လို့လေတက်နောက်တန်းဝန်ထမ်းတွေကိုလည်းသူတို့လှုပ်ထားတဲ့အဖြစ်တွေကသူတို့စီပြန်လာမယ်ဆိုတာသိစေချင်လို့ပါပါတယ်ဟုရင်းတိုက်ခိုက်မှုနဲ့ပတ်သက်၍ပြောပါတယ်။အဆိုပါစစ်စင်ရေးကိုမလရှိရဲ့ညနေ6နာရီခွဲအချိန်မှာလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးမြေပြင်သတင်းများအရလူနာတင်ကားများလည်းဆက်တိုက်သွားနေသောကြောင့်ထိခိုက်မှုများပြားနိုင်ကြောင်း၎င်းကဆိုပါရယ်။ပြစ်မှတ်ကတော့ထိထိရောက်ရောက်ပစ်ခတ်နိုင်ခဲ့ပါရယ်။အရာရှိပိုင်းတွေပါမပါဆက်လက်စုံစမ်းနေပါရယ်ဟုအထက်ပါတာဝန်ရှိသူကပြောပါရယ်။ Urban Special Force ဟာရခိုင်က Urban Special Operation အနေဖြင့်မြို့ပြစစ်စင်ရေးများဆက်တိုက်ပြုလုပ်ခဲ့ပြီးစစ်စင်ရေးအရှိန်မြင့်ရဲ့အတွက်မြို့ပြအထူးတပ်ဖွဲ့အနေဖြင့်ဆက်လက်လှုပ်ဆောင်ခဲ့ခြင်းဖြစ်ပါရယ်။စစ်စင်ရေးစုစုပေါင်း17ကြိမ်ပြုလုပ်ထားပြီးယနေ့စစ်စင်ရေးဟာ USF အနေနဲ့ပထမဆုံးပြုလုပ်တဲ့မစ်ရှင်ဖြစ်ပါတယ်။6နာရီခွဲလောက်ကရက်ွက်ရှိလေတင်လေတက်ကလိုင်းခန့်တွေဘက်ချမ်းမှာပေါက်တာအခြေကြီးပဲအိမ်တောင်တုံနေဟုအင်းစိန်မြို့နယ်မှာနေထိုင်သူတဦးကပြောကြားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြိုင်မြို့နယ်တွင်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲပြီးမိုင်းဆွဲတိုက်ခတ်ခြင်းကြောင့်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်မှာအကျန်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲပြီးမိုင်းဆွဲတိုက်ခိုက်ခြင်းကြောင့်အကျန်းဖက်စစ်ကောင်စီတပ်သား32ဦးသေဆုံးခဲ့ကြောင်းမြိုင်ပကဖမတာဝန်ရှိသူတဦးကပြောကြားပါရယ်။ဇမန်နေ့မန္လာရှိရဲ့မနက်9နာရီမိနစ်30အချိန်ခန့်ကမြိုင်မြို့နယ်တွင်းမှပြူစောတိကျေးရွာနှင့်တရက်ကံပြူစောတိကျေးရွာမှအင်းအား40ခန့်ဖြင့်ထွက်လာသောအကျန်းဖက်စစ်တပ်စစ်ကြောင်းကိုနှင်းစီကံရွာအနောက်မြောက်ဘက်အရောက်မှဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခြင်းကျိုတင်ထောင်ထားတဲ့အကြီးစားမိုင်းများဖြင့်ပောက်ခွဲတိုက်ခတ်ခြင်းလှုပ်ဆောင်ခဲ့ရာအကျန်းဖက်စစ်သားပြူစောတိ6ဦးကန်တာလွတ်မြောက်သွားပြီးကျန်အကျန်းဖက်စစ်သား28ဦးထပ်မံတေဆုံးကအများပြားဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အဆိုပါအကျန်းဖက်စစ်သားများဟာပခုတ်ကူတပ်မလက်အောက်ခံ251 256နဲ့258တပ်ရင်းတို့မှစစ်သားများညောင်ချစ်ပင်ရွာမှပြူစောတိများနဲ့ကံမရဲစခန်းမှရဲများဖြစ်ပြီး၎င်းတို့ကိုလာရောက်ကြိုဆိုရန်ဆောင်ဆိုင်နေသောအကျန်းဖက်စစ်သားများသည်လည်းနောက်ကျောင်းပြန်လည်ကကံမမျိုးတွေသို့ပြန်လည်ဝေရောက်သွားကြောင်းသိရပါဗျ။တိုက်ခိုက်ခံရမှုကြောင့်အထိနာသောအကျန်းဖက်စစ်ကြောင်းဟာဖေဖော်ဝါရီလ6ရက်နေ့ကမြိုင်မြို့သို့စတင်ဝင်ရောက်ခဲ့ပြီးတိုက်ဆုံးထိခိုက်မှုများပြားခြင်းစစ်ကြောင်းအတွင်မှတပ်သားများထွက်ပြေးမှုများပြားခြင်းတို့ကြောင့်လူရခရီးသို့ရောက်ရှိခြင်းမရှိဘဲကြံ့ကြာနေသည့်စစ်ကြောင်းတစ်ခုဖြစ်ကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုကိုမြိုင်ပကဖအဖွဲ့ဝင်များဖြစ်သောတက်ရင်တက်ခွဲတက်ဂလုံတက်ခွဲလေးစက်ကြာဝင်ပလီပျောက်ကြားတက်ခွဲမြိုင်ဝါရာစ် MRDF Black Cobra Yanfo Super Fighter MRDF ပောက်ပကဖ AR အနောက်တက်ခွဲကင်တိုတက်ခွဲ PKU သူရိ DMG တက်ခွဲအလင်းတန်းပျောက်ကြားတက်ခွဲ Aquit Defense Force ကမ္မတက်ပေါင်းစုများဖြစ်တဲ့ KMDN နဲ့ PDF ကမ္မတို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်မန္လာ6ရက်မနက်9နာရီ35မိနစ်မှ8နာရီ15မိနစ်အထိမြိုင်မြို့နယ်တရက်ကွပြူစောတိကျေးရွာမှထွက်လာသောစစ်သားပြူစောတိများကိုစောင့်ကြိုပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားတဦးပြူစောတိ2ဦးသေဆုံးခဲ့ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုအညာမြေပျောက်ကြားတပ်ဖွဲ့မြိုင်ဖိုက်တာ Defense Force MFDF နဲ့မြိုင်ပကဖတရင်နဲ့နေမြေနှစ်တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်။အလားတူမလ6ရက်မွန်းလွဲ2နာရီခန့်မှာပခုတ်ကူမြို့နယ်မကြီးတန်းရွာကိုမီးရှို့ပြီးထွက်လာတဲ့စစ်ကြောင်းကိုအင်းဘက်ရွာရောက် Black Cobra ပခုတ်ကူသူရိ DMG ဒါမင်းကြီးတပ်ဖွဲ့မြိုင်ပကဖတပ်ခွဲနှင့်ဂလုံတပ်ခွဲနှင့် MRTF တပ်ဖွဲ့တို့ပူးပေါင်းပြီးအင်နာကဘုံဒီ9လုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရှိရပါသည်။ဆလတ်တေဆက်ပေးမဲ့သတင်းအကြောင်းကတော့စစ်တွေတွင်ရုံးတက်ပြက်ကွက်သူ60ကျော်ကိုအရေးယူမိဟုစစ်ကောင်စီကကြေညာစာကတ်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာရုံးတက်ရန်ပြက်ကွက်သည့်ပြည်နယ်အစိုးရအဖွဲ့ဝန်ထမ်း60ကျော်အားအရေးယူမိဟုစစ်ကောင်စီကထွေအုပ်ရုံးမှကြေညာစာကတ်ထားကြောင်းနှိစက်သည့်သတင်းရှင်းပြထံကသိရပါဗျ။
စစ်တွေမြို့မှာဝန်ထမ်းများကိုရုံးတက်ရလိုက်လံနှိုးဆော်တော်လေရုံးမတက်သည့်ဝန်ထမ်းများမှာရှက်ပေါင်း၁၀ရက်ကျော်ကြာမြင့်သည့်အထိရုံးတက်ပြက်ကွက်သည့်ဖြစ်ခွင့်မဲ့ပြက်ကွက်စည်းရုံးများကိုမန်းလာရှိရမှာစာကဲကျင်းညာထားခြင်းဖြစ်ကြောင်းထွေအုပ်ရုံးနှင့်နီးစပ်သည့်တရင်ချင်းမြစ်တို့ကပြောပါရယ်မြို့နယ်ထွေအုပ်ရုံမှာရုံးလာမတက်ဖဲခွင့်မဲ့ပြက်ကွက်အရောက်60ရေးယူမယ်လို့စာကဲထားရယ်စစ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
င်းများအားတရင်ဌာနကဖော်ပြနိုင်ရန်တရင်ရှင်းမြစ်ထံစူးစမ်းဆက်သွယ်နေစေဖြစ်ပါသည်။လက်ရှိမှာအင်တာနက်လိုင်းပြတ်တောက်နေမှုကြောင့်ဝန်ထမ်းရာထူးအဆင့်များအားတိကျအတိမပြုနိုင်သေးပေ။စစ်တွေမြို့မှာဌာနဆိုင်ရာဝန်ထမ်းများအားအစိုးရဌာနရန်နေရာများလေပတ်စေရန်အတင်းကျပ်ဖိအားပေးရုံတက်ခိုင်းတော်လဲ။လက်တလောတိုက်ပွဲအခြေအနေများကြောင့်ရုံတက်ဝန်ထမ်းတို့မှနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်ခြင်းတက်စီစင်းတို့များစွာမြင့်တက်နေတော့ကြောင့်မြင့်တက်နေတာကြောင့်ဝန်ထမ်းအများစုမှရုံတက်ရန်ပြက်ကွက်ခြင်းဖြစ်ကြောင်းနီးစက်တိသတင်းရင်းမြစ်ထံကသိရပါဗျ။စစ်တွေမျိုးမှာပြီးခဲ့တဲ့ February 29ရက်မနက်ပိုင်းကစစ်ကောင်စီလက်အောက်ခံရေတပ်ကကိုရီးယားစစ်ကမ်းမှစစ်တွေမျိုးမှဈေးကိုလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ဒေသခံအရက်သား12ဦးသေဆုံး၍80ဦးခန့်ဒဏ်ရာရရှိခဲ့ကြောင်းရခိုင်တပ်တော်အေအေကထုတ်ပြန်ထားပါဗျ။ထို့သို့ပြစ်ခတ်ပြီးနောက်စစ်တွေမျိုးမှစစ်ကောင်စီလက်အောက်ခံဝန်ထမ်းများအပါအဝင်ဒေသခံများမှစိုးရိမ်ပူပန်မှုများနဲ့နေထိုင်နေရကြောင်းသိရပါဗျ။ရခိုင်တပ်တော်အေအေကနိုဝင်ဘာလ23ရက်မှာထိုးစစ်ဆင်မှုကြောင့်တကြော့ပြန်တိုက်ပွဲများပြန်လည်ဖြစ်ပွားပြီးနောက်ရခိုင်ပြည်နယ်မြောက်ပိုင်းကိုအေအေမှထိန်းချုပ်ထားနိုင်ပြီးလက်ရှိမှာရခိုင်ပြည်နယ်တောင်ပိုင်းသို့တိုက်ပွဲများစိတ်ဝင်ထိုးဖောက်လျက်ရှိကြောင်းသိရှိရပါဗျ။ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ကော့ကရိတ်မြို့ကိုတင်ပိုင်နိုင်ရေးတရမမနာဘဲတိုက်ပွဲဝင်နေဟုကြားဖြူစစ်ကြောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကော့ကရိတ်မြို့ရှိစစ်ကောင်စီတပ်ကိုတရမမနာဘဲတိုက်ပွဲဝင်နေကြောင်းကြားဖြူစစ်ကြောင်းရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။2023ခုနှစ်ဒီဇင်ဘာလတရနေ့ကစတင်ကယနေ့အထိကရင်ပြည်နယ်အခြေစိုက်တော်လှန်ရေးတပ်ဖွဲ့များကကော့ကရိတ်မြို့ကိုတင်ပိုင်နိုင်ရေးအတွက်တိုက်ခိုက်လျက်ရှိကြောင်းသိရပါရယ်။ယနေ့အထိမြို့သိမ်းတိုက်ပွဲဆင်နွှဲနေသည့်3လကျော်အတွင်းစစ်သား60ဦးကျော်တိစုံကဒေါ်လာရေးရဲပေါ်15ဦးကျဆုံးခဲ့ကြောင်းသိရပါသည်။လက်ရှိကော့ကရိတ်မြို့အခြေအနေနဲ့ပတ်သက်ပြီးမြေပြင်ရှိရဲပေါ်တအုပ်ထံဆက်သွယ်မေးမြန်းရာမြို့ area စုစုပေါင်းရဲ့ရာဂိုင်းနှုံ60ခန်းကိုထိန်းထားနိုင်ပြီဖြစ်ကြောင်းပြောပါသည်။လက်ရှိမှာကော့ကရိတ်မြို့ရှိစစ်ကောင်စီတပ်ကိုကြားဖြူစစ်ကြောင်းနဲ့မဟာမိတ်တပ်ဖွဲ့များကမြေပြင်အခြေအနေကြီးကတိုက်ခိုက်လျက်ရှိပြီးဒရုန်းတပ်ဖွဲ့များဖြင့်လည်းတိုက်ခိုက်လျက်ရှိကြောင်းစုံစမ်းသိရှိရပါသည်။ရန်သူကထိုးစစ်ဆင်နေတဲ့သဘောရှိတဲ့ကော့ကရိတ်မြို့တွေနေရာယူထားတဲ့ရဲဘော်တွေကပြန်လည်ဆုတ်ခွာသွားတဲ့သဘောမရှိဘူးလက်ရှိဖြစ်နေတဲ့စစ်ရေးပေါ်ရန်သူကလက်နက်ကြီးတော်၎င်းဒရုန်းတော်၎င်းတိုက်ခိုက်မှုတွေရှိတယ်ကျွန်တော်တို့ကလည်းတံပြန်ထိုးစစ်ဆင်နေသူတို့ဘက်ကမြို့ပြက်စီအောင်မီးရှို့မှုတွေရှိတယ်ဟုပြောပါတယ်